အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့ဒါအခုဒီကနေ့ကတော့ Costa Rica နဲ့ Japan တို့ရဲ့ပွဲပေါ့လေဒီပွဲကဒီ Ahmed Bin Ali ဆိုတဲ့ကွင်းမှာကန်တာပေါ့လေဂျပန်ကသုံးပတ်ရထားတယ် Costa Rica က Spain ကိုဂိုးပြတ်ရှုံးထားတော့ဒါနှစ်သင်းကြားမှာအာရှအသင်းဖြစ်တဲ့ Japan ကိုပဲနိုင်မယ်လို့တွက်ထားတာပေါ့ဒါပေမဲ့တကယ်တမ်းကစားတဲ့အခါမှာနှစ်သင်းလုံးရဲ့ဂိုးသွင်းကွင်း Chance created အပိုင်းမှာဘာမှမရှိဘူးဒါ Japan ကဒါဘယ်လိုပြောမလဲဒီဘောလုံးကင်ထားတယ်ဒါပေမဲ့ဂိုးရနိုင်မဲ့အနေအထားမျိုးမရှိဘူးဒါကော့စတာရီကာကတော့တပွဲလုံးမှာအမှန်တမ်းပြောခံစစ် only ပဲဖြစ်တယ်ဒါပေမဲ့လည်းတလုံးတည်းသော chance ရတဲ့ဒီပွဲရဲ့အခွင့်အရေးကိုကော့စတာရီကာကောင်းကောင်းအသုံးချလိုက်တယ်အဲ့အသုံးချလိုက်တဲ့အခွင့်အရေးကနေပဲကော့စတာရီကာဟာအနိုင်ရဖို့ဖြစ်သွားတယ်ဂျပန်ကတော့ဒါပွဲပိကန်ဒီမှာအခွင့်အရေးတလုံးရတယ်ဂိုးသမားခီလိုနာဗက်စ်အပါဝင်ကော့စတာရီကာကစားမတွေကောင်းကောင်းဒါဒီဘယ်လိုမှာကောက်ခွေသွားနိုင်ကြတာဗောလေဒါဒီနေ့ပွဲမှာဒါဘယ်လိုပြောမလဲနှစ်သိန်းကြားမှာကွာဟာမှုကအဓိကပါလဲဆိုတော့ဒီဂျပန်ဟာသူတို့ကိုယ်တိုင်တိုက်စစ်ဆင်ရတဲ့အခါသူတို့ကိုယ်တိုင်တံပြန်တိုက်စစ်မဟုတ်ဘဲနဲ့တိုက်စစ်ဆင်ရတဲ့အခါမှာအများကြီးအားနည်းချက်တွေရှိတယ်။ဒါဘာကြောင့်လဲမသိပရီးမီးယားလိဂ်ကကစားမဟောင်းနေဖြစ်တဲ့ဒါမီနာမီနိုတို့နောက်ဒီခူဘိုတို့ခူဘိုဆိုလာလိဂ်မှာကစားနေတာတစ်ချိန်တည်းမှာပဲဒီထိုမီယာဆူတို့မီထိုမိုတို့လိုအရေးသွေးရှိတဲ့ကစားမတွေကိုနီးပြားကအရန်မှထားထားတယ်။အဲ့ချက်ကလည်းဒါဒီဂျပန်သင်းရဲ့အဓိကအားနေတာဗောလေ။ဘာလို့ဆိုတော့ကော့စတာရီကာကတပွဲလုံးမှာခံစစ် only ကစားတာဗျ။ဂျပန်ကမှတစ်ချက်ချက်တိုက်စစ်ဆင်တယ်ဒါပေမဲ့လည်းဒီဂိုးရနိုင်မဲ့ chance ကြတော့လုံးဝကိုခရီးမလုပ်နိုင်ဘူးဒီနေ့ဂျပန်အသင်းနီးပြရဲ့နီးပြူဟာမှားတယ်လို့ထင်တယ်သူတို့ကိုယ်တိုင်ဖွင့်ကန်ရမယ့်အချိန်မှာသူတို့ရှင်မှာဒီပွဲကိုဥဆောင်နိုင်မဲ့တဦးချင်းဆွတ်ထွက်နိုင်မဲ့ကစားမအထူးသဖြင့်မီထိုမိုဆိုရင်ဒီကော့စတာရီကာနောက်တန်းကိုတော်တော်လေးအလုံးလုံးနိုင်တယ်ဒါပေမဲ့သူ့ကိုမထည့်တဲ့အခါကျတော့ဒါဘယ်လိုပြောမလဲဒီဂျပန်ကတိုက်စစ်ဆင်လာတဲ့အခါတိုင်းမှာအမြဲတမ်းပြိုင်ဘက်ကလလွယ်ကူကူကိုဖျက်ထုတ်နိုင်တယ်တကယ်လို့ဒါမီထိုမိုဒါအစိုးရတဲ့ထက်သားကလို့ရှင်ဒီဘွဲကဒါဂျပန်အခွင့်အရေးအများကြီးရှိတယ်သူဝင်လာပြီးတဲ့အချိန်ကစပြီးတော့တောက်လျှောက်တိုက်စစ်ဆင်တယ်ဒါပေမဲ့ကော့စတာရီကာကလည်းကျွန်တော်တို့အရင်တုန်းကကစားသမားတွေက Oviedo တို့ဒီ Joe Campbell တို့ဒါကစားမအချို့ဂိုးသမားတော့ Kilo Navas ပေါ့လေဒီကစားမတွေနဲ့ပဲပေါ်ထွက်လာတယ်တပွဲလုံးမှာခံစစ်အသားပေးပုံစံနဲ့ပဲကစားပြီးတော့မှ Chance ချိန်ပဲရတယ်အဲ့ဒါက80နှစ်တမိနစ်မှာကော့စတာရီကာတစ်လုံးနဲ့တော့ Chance ကြားတဲ့အလုံးကိုအိုကတ်သွင်းသွားတယ်ဂျပန်ကိုသမားလည်းအဲ့ဘွဲမှာတလုံးပဲဖမ်းရတယ်တကိုးပေးလိုက်ရတယ်ဒါပိသက်ကတော့ဒါဒီဒါအမှန်တမ်းပြောရင်ပိသက်တယောက်အနေနဲ့ဂျာပိသက်တယောက်အနေနဲ့ဆိုအရင်ကြီးမကောင်းဘူးပြပွဲရပွဲအရင်အေးတယ်တသိန်းတသိန်းနဲ့ကြမှာဂိုးရနိုင်မဲ့ chance လည်းမရှိဘူး atmosphere ကတော့မဆိုးဘူးပေါ့လေဂျပန်ကတော့ atmosphere အမြဲတမ်းအရင်ကောင်းနေအသေးပဲဗာပေမဲ့ဒါဒီနေ့ပွဲသာသူတို့အရလက်ကောင်းထားရင်သူတို့အနေနဲ့နောက်ထပ်တရားပေါက်တက်သွားမှာဖြစ်ပေမဲ့ဒီနေ့ပွဲကိုတည်ရတဲ့တောင်ဂျပန်အခြေအနေကောင်းတယ်ဒါပေမဲ့လည်းသူတို့ရဲ့အခြေအနေကခြေစွမ်းပိုင်းကတော်တော်လေးစိတ်ပျက်စရာဖြစ်သွားတယ်ပေါ့လေဂျပန်ပြည်သက်တို့ခြေလုံးလုံးဝကိုမလျှော့ဘူးတပွဲလုံးကိုသူတို့တောင်းလျှောက်ကိုအားပေးနေတာပေါ့ဆိုတော့ဒါဂျပန်အသင်းကဒါဒီပွဲမှာအမှန်တမ်းပြောရင်လိုချင်တဲ့အနိုင်ရလက်ကိုမျိုးကိုကြိုးစားတာလို့ကြိုးစားတာပဲဒါပေမဲ့ပြဿနာကသူတို့အသင်းမှာအရေးသွေးမြင့်တဲ့ကစားမတွေရှိပါရဲ့နဲ့နီးပြားကဒါအရန်မှာထားရတာတကယ်လို့ဒါကျွန်တော်ခုနပြောသလိုမီထိုမိုကိုအစောကြီးတည်းထက်လဲလို့ရှိရင်ပွဲက different game ဖြစ်တယ်ဗျမီထိုမိုဝင်လာပြီးတဲ့အချိန်မှာသူ့ရဲ့ဘယ်တောင်မှတောင်းလျှောက်ဖောက်နိုင်တယ်ဒါတခါလေကြတော့ဗျာအဲသူတို့ J League ကစားမတွေကိုပဲသူတို့ပို့ပြီးယုံကြည်လာတာဒါမှမဟုတ်ရှင် Premier League ကစားမတွေကသူတို့အသင်းနဲ့အမဝင်သေးတာလားဒီတစ်ချက်ပေါ့လေဒီနေ့ဘောမှာဆိုပြည်သက်4000 1000လာကြည့်တယ်ဒါပေမဲ့ဂျပန်အတွက်တော့တကယ်စိတ်ပြက်စရာဖြစ်သွားပြီးမယ်ကော့စတာရီကာရဲ့တလုံးတည်းသောအနိုင်ကိုဘာလို့ထင်ပါလဲဟိုတနေ့ကစပိန်ကိုဂိုးပြတ်ရှုံးလိုက်တဲ့ကော့စတာရီကာကဂျပန်ကိုနိုင်မယ်လို့အတိတ်ကနောက်တစ်ခုကဂျပန်နီးပြားကဒီစပိန်ကိုဂိုးပြတ်ရှုံးသွားတယ်ဆိုတော့ကော့စတာရီကာရဲ့အခြေစွမ်းကြောင့်သူတို့ဘက်ကအထင်သေးလိုက်ပုံများလားလို့ဒါစဉ်းစားစရာပေါ့လေဒါပေမဲ့ဒီပွဲရဲ့ရလဒ်ကတော့ဒါဂျပန်အနေနဲ့ဂိုးသွင်းခွင့်ဘာမှရေရမရခဲ့သလိုကော့စတာရီကာကတလုံးတည်းသောအခွင့်အရေးပေါ့လေဒါတပွဲလုံးအနေထားရတသိန်းနဲ့တသိန်းသားမှာတိတ်မကွာပဲမဲ့ chance ကိုအသုံးချသွားနိုင်တဲ့ကော့စတာရီကာကဒါအတွေ့အကြုံရှိတဲ့အသင်းပြပြအနိုင်ရလက်ကိုယူဆောင်ဖို့ဖြစ်သွားတာပေါ့လေဒါဒီနေ့ပွဲကတော့ဒါ Bins Ahmed Arena မှာကန်တာဖြစ်တယ်ဒါပွဲကတော့ဒါပေးသက်တယောက်အနေနဲ့ဆိုရင်တော့ဒါပွဲကောင်းတစ်ပွဲမဟုတ်ဘူးနောက်ထပ်စိတ်ပြက်စရာပဲဂိုးမရှိသေးကြမဲ့ပွဲတစ်ပွဲဖြစ်ပြီးတော့မှကော့စတာရီကာအဆုံးသတ်မှာအခွင့်အရေးကောင်းအသုံးချတာပေါ့ပွဲပြီးမှတော့ကော့စတာရီကာအသင်းကဒါတကူကုန်းရှင်းနိုင်သွားတာဗောလေဘသူကထင်ပါလဲဒီနေ့ဘက်မှာဂျပန်နိုင်မယ်လို့တွက်ထားပေမဲ့ဂျပန်သင်းရဲ့ခြေစွမ်းပိုင်းကဒါကျွန်တော်တို့မျောလင်းထားသလောက်ခြေစွမ်းပိုင်းမပြနိုင်ခဲ့ပေမဲ့ဂျပန်ကတကူကုန်းရှင်းနဲ့ရှုံးသွားတာဗောလေကော့စတာရီကာထိုက်တန်တဲ့ခြေစွမ်းလာဆိုလဲသူတို့လည်းမဟုတ်ဘူးဂျပန်လည်းမကောင်းဘူးမကောင်းတဲ့ကြားကကခွေရီးတလုံးရတဲ့အသင်းနိုင်ရရှိသွားတာဗောလေဒါကတော့အာမက်ဘင်အလာလီစတေဒီယံဖြစ်ပါတယ်ဒါဒီနေ့ဘက်မှာတော့ဂျပန်တကူကုန်းရှင်းနဲ့ရှုံးနေသွားတဲ့အတွက်သူတို့လည်းနောက်ဆင့်တက်ဖို့နည်းနည်းလေးခတ်သွားသလိုစပိန်ပွဲပေါ်မူတည်တာဗောလေကော့စတာရီကာကတော့ဒါဂျာမနီနဲ့ကန်အောင်မယ်တစ်ဖက်ကပွဲဗောလေဒီနေ့ဘက်မှာတော့နှစ်ဖက်ကြားမှာအပြောင်းအလဲတွေအများကြီးမရှိတော့နီးပြရဲ့ဒါဘယ်လိုပြောမလဲပုံရုံမှုပေါ့လေ
ตาลูทอปงซอสีเด็กกับติชาทอกเองที่บัวจะแบนตัวพี่ลานาเมเมตาตะกูกรมชินเนตาชงตัวกันนะบุรีซอจามนิโกนายมีมาจะแบนก้าโคซาริกาชงดูโคซาริกาการอสเปนกูกูเบียชมีมาตัวนายบัวยาดอร์นะบุรีพี่ยังได้บุลูมิจ้าเลยกูเอ็มยืนเลยกูคุมมาบ่าวยามาเชฟจ้าบ้าตาอารมณ์จิตุจะมาเร่